ဟုတ်ကဲ့များအဒိုဘီအဘာဆက်စင်ရဲ့ဆရာတို့တွေအခုပြရတဲ့နေရာလေးမှာဆိုရင်ဆရာဘာကိုရှင်းပြပေးမယ်ဆိုရင်ဒီ 2D animation ပြရတဲ့နေရာလေးပေါ့နော်ဒီ 2D ပြရတဲ့ animation ပြဒီကို Adobe Avast နဲ့ design ဆွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ဆရာဒီမှာ download link မှာဆရာနှစ်ခုပေးထားပါတယ်မှာကာကာတပုံလေးနဲ့နောက်တစ်ခုနေဒီ shooting ပုံတံလေးကိုဆရာပေးထားတယ်ပေါ့နော်ဒါပေမဲ့ဆရာဒီမှာဒီပုံတံလေးနဲ့ဒီမှာ Adobe Avast မှာဆရာဒီ 2D animation ကာမောင်းတဲ့ပြုလုပ်တဲ့နေရာလေးကိုဆက်ရှင်းပြပေးမယ်ပေါ့နော်အဲ့တော့အကြောင်းမလို့ဒီမှာ project panel လေးကိုခုနကဆက် download လေးမှာပေးထားတဲ့ table နှစ်ပုံကိုထည့်လိုက်ပေါ့နော်ထည့်ပြီးဆရာတို့ဒီမှာ composition တစ်ခုတည်ဆောက်ပါဒါကြတော့ design ဆွဲမှာဖြစ်တဲ့ကြောင့် composition တစ်ခုတည်ဆောက်မယ်အဲ့ composition မှာဘာရေးရမယ်ဆိုလို့ရှိရင်ကိုက 2D animation ပေါ့ 2D animation လို့မတွေ့ကြောင်းသူဒီ animation နဲ့ရေးပြီးဒီမှာ background မှာဆရာတို့ဘာလုပ်ပေးမလဲမေးအောင်မေးရပြီးတော့ဘာလုပ်မလဲ okay ပေးလိုက်ဒါကြတော့ဆရာရင်လုံးလုံးနေကြတိုင်းလေးပဲနော်ဒီမှာဆိုရင်ဆရာတို့မှာဒီဒီဇိုင်းမှာဆိုတော့ဘာလုပ်ရမလဲဆိုအရင်ဆုံးဆရာတို့မှာကားကိုအရင်ကားဆွဲပြမယ်เนาะကားကိုအရင်ဆုံးဆရာတို့ကားနဲ့ဒီ shooting ကား animation လုပ်မှာဖြစ်တဲ့ကြောင့်ဆရာတို့မှာဒီ 2D animation design လေးမှာကားတစ်ခုပဲဆရာအရင်ဆွဲပြပြမယ်เนาะဒီကားမောင်းတဲ့သဘောတရားလေးပဲရှင်းပြပြပေါ့เนาะဒီပြုတ်ရဲနည်းလေးကိုကိုကရရှိသွားရင်တော့ကိုကိုကြိုက်တဲ့ဒီဇိုင်းလေးတွေကိုကိုစိတ်ကူရှိရင်ရှိသလိုဖန်တီးလို့ရတယ်ပေါ့เนาะ okay အဲ့ဆိုဆရာတို့မှာကားကိုဒီ composition နဲ့ကိုဆွဲထည့်လိုက်ဆဲရဗီဒါလေးဆွဲချက်ထားလိုက်ပါအောင်ဒီမှာကားဆရာဒီမှာဘာယူမယ်ဆိုရင်ကားကိုပဲဆရာဒီမှာကားကိုဆရာဒီဇိုင်းဆွဲမှာနော်ဒီကားကိုပဲယူမယ်ဒီကားကိုဆရာတို့ကတပ်ပုံကိုဆရာတို့ကနမူနာလေးယူပြီးတော့ဆရာအဲ့ကားပုံတံလေးနဲ့လိုက်ပြီးတော့ဆရာတို့အေးကြီးနဲ့ဒီပန့်တူနဲ့ဘလို့ဆွဲမဆွဲဘူးအားလုံးတရားလဲတော့ကြည့်မယ်နော်ဒီကားဖြစ်ဖို့အတွက်ကြောင့်မလို့ဒီကားပုံတော့ဆရာဒီ Google မှာဆရာဒေါင်းထားတာပေါ့နော်ဒေါင်းလို့ link မှာယူထားတဲ့တပ်ပုံလေးပေါ့နော်အဲ့တပ်ပုံလေးဆရာဒေါင်းပြီးတော့ဒီမှာအေးကြီးမှာဒီကားလေးကိုဆရာထည့်ဒီလိုပဲဒီကိုလူပုံတံတွေကိုလည်းဒီလိုမျိုးပဲဖန်တီးတယ်လူရဲ့ရုပ်လေးကိုလည်းအရင်မှဒီလိုပဲဒီဇိုင်းဆွဲပြီးတော့ animation တွေလုပ်တယ်ဒါပေမဲ့ဆရာကတော့ကားနဲ့ရှင်းပြပြီအဲ့တော့ကားကတော့ကားရဲ့ဒီ photo layer မှာ selection ဝင်တော့ကြလွတ်တဲ့နေရာလေးကိုချက်ထားပါထောက်ပြီးတော့ဆရာကတော့ပန့်တူလေးယူပါယူရရင်ဒီမှာဆရာကတော့ဒီကနေဆဆွဲမယ်ကားကိုဒီကနေဆပြီးတော့ဒီကနေချက်ထားမယ်ထောက်ပြီးဒီနေရာမှာဘာလို့မလဲချက်ထားမယ်ထပ်ပြီးဒီမှာ keyboard ကနေ order လေးဖြည့်ပြီးတော့ဒီညာလေးတစ်ချက်ထားလိုက်ထပ်ပြီးဒီညာလေးအကွေးလေးဖြည့်အောင်ကွေးလိုက်ဒီမှာဆရာကဒီမှာ view ချဲ့လိုက်ကွာ100လောက် view ထားလိုက်အဲ100လောက် view ထားလိုက်ရင်သူ့တို့မှာအသေးစိတ်သေချာလေးတို့ဘာလို့မဆွဲလို့ရမလဲဒီညာလေးဆရာဆဆွဲမယ်နော်သေချာလေးရောက်ကြည့်ပါနော်လွယ်ပါတယ်မာဒါလေးတွေကိုအနာသားလေးတွေကိုဒီမှာတို့ကဘာလို့မဆွဲဒီလိုလိုက်ပြီးတော့ဆွဲပြရမယ်ဒါကားပုံတံဆွဲတာဒီမျိုးလေးတော့ပန့်တူလေးထောက်တယ်ဒီကနေတော့ဒီမျိုးလေးဒီနားလေးမှာတစ်ချက်ထောက်တယ်ထောက်ပြီးဒီမှာ keyboard က order လေးကိုပြည့်ပြီးတော့ဒီနားလေးတစ်ချက်ထောက်လိုက်တော့ဒါအကွေးလေးပေါ်လိုက်ဒီလိုမျိုးလေးကိုတို့ဆရာတို့ကို lower that သင်ခန်းစာမှာနော်ဒါလေးတွေဆရာရှင်းပြထားဘူးတယ်နော်ဒီနားလေးချက်ထောက်မယ်ထောက်ပြီးရင်သူဒါလေးတန်းတန်းလေးပေါ်အဲသူအောက်ကြောင်းနဲ့တို့ကဘာလို့လိုက်ဆွဲပေးရမလဲချက်ထောက်မယ် keyboard က order လေးပြည့်ပြီးတော့ဒါလေးဒီဘက်လေးနည်းနည်းလေးကွေးပေးလိုက်အဲဒါသူရဲ့သဘောတရားလေးတိုင်းဆရာလိုက်ဆွဲမှာနော်ဒီကောက်ကြောင်းလေးတိုင်းတန်းတန်းကိုလိုက်ပြီးတော့ဆရာကဆွဲပေးမှာနော်ဆွဲမှာနော်အပြောလို့ရှိရင်ဒီမှာဆိုရင်ကိစပီပါလေးဖြည့်ပြီးဒီဘက်လေးဆွဲလာလိုက်ဘာမှလက်လျှော့မကြည့်နေနဲ့ဘယ်အောင်မှပြန်ဘာပဲဖြစ်ဖြစ်နေကိုဆွဲရမယ်အတိုင်းတာတိုင်းကိုကဘာလို့မလဲလိုက်ပြီးဆွဲမယ်တစ်ချက်ထောက်မယ် keyboard order လေးဖြည့်မယ်ဖြည့်ပြီးတော့ဒါလေးကိုဒီမှာဒီလိုမျိုးလေးအကွေးလေးသွားမယ်ဒီမှာ fade ကိုတို့ပိတ်ထားလိုက်ကွာမျက်စိရှုပ်လို့ fade ကိုပိတ်ထားမယ်ဒီမှာ stone နဲ့ပိတ်ထားတယ်ဒီကောက်ကြောင်နဲ့တို့လိုက်ဆွဲမှာဘောနော်တစ်ချက်ထောက်မယ် sorry နော် keyboard ကိုနူးစောက်နေမယ်ဒါလေးပြန်ထောက်မယ်ထောက်ပြီးတော့ဒီမှာဒါလေးတစ်ချက်ထောက်ထောက်ပြီး keyboard က order လေးဖြည့်မယ်ပြီးပြီးဒီကွေးလေးတိုင်းလေးဒီလိုမျိုးလေးကွေးပေးလိုက်မယ်အဲဒါလေးကိုနည်းနည်းတင်လိုက်မယ်နောက်ပြလို့ရှိရင်အဲလိုမျိုးတင်လိုက်မယ်အကွေးလေးဖြစ်သွားမယ်ဒီလိုမျိုးနည်းပြန်ကွေးမယ်သူ့ရဲ့ကောက်ကြောင်တိုင်းတို့ဘာလို့မလဲကားရဲ့ကောက်ကြောင်တိုင်းတို့ဘာလို့မလဲဆွဲပြပြရမယ်နော်စိတ်ရှိရမယ်နော်သူ့တစ်ချက်ထောက်တယ်ဆရာဒီမှာဒီအလေပွိုက်လေးတို့ကွေးလို့ရအောင်ဘယ်လိုလုပ်လဲဆိုရင်ဒီမှာဆိုဆရာဒီမှာဒီနေရာလေးကိုဆရာတက်မဒီမှဒီကိုဒီနေရာလေးကိုတစ်ချက်ထောက်တယ် keyboard က order ကိုဖိလိုက်တယ်ဒီလိုမျိုးထောက်ပြီးလိုမျိုးကိုရွာတယ်အဲ့လိုအကွေးလေးယူတယ်နောက်ပြီးဒီမှာအတန်းထားတယ်နောက်တစ်ခုအနေနဲ့ဒီမှာဒါလေးလိုတက်သွားမယ်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်တယ် keyboard က order လေးဖိပြီးတော့ဒါလေးနည်းနည်းလေးကိုပေးလိုက်တယ်သူကားပုံတံတိုင်းလေးတူအောင်တို့ကဘာလို့မလဲဆွဲမယ်နော်နောက်ပြီးဒီနားလေးတစ်ချက်ထောက်မယ်နောက်ပြီးဒါဒီတန်းတန်းလေးသွားမယ်နောက်ပြီးဒီမှာအကွေးလေးသွားမယ် keyboard ကနေသူတစ်ချက်ထောက်မယ် keyboard order ဖိပြီးတော့ဒါလေးကိုဒီနားလေးကိုဒီလိုလေးကိုပေးလိုက်မယ်
အဲသူကားရဲ့ပုံတံလေးတိုင်းသူဆွဲမှာနော်နောက်ပြီးဒီနားတစ်ချက်ထောင်းမယ်ကီးဘောကနေ order ကိုဖိလိုက်မယ်ဖိပြီးတော့ဒီနားလေးမှာဒီလိုမျိုးလေးကိုွေးပေးလိုက်မယ်အဲလုံးလေးကိုွေးပေးလိုက်မယ် okay အပီစပီဘာလေးဖိပြီးတော့လက်လေးဒီလိုမျိုး off ဆွဲချပါနောက်တစ်ခုအနေနဲ့ဆက်ရမှာဒီနားတန်းတန်းမှာတစ်ချက်ထောင်းတယ်ကီးဘောက order လေးဖိပြီးတော့ဒီနားလေးကိုတစ်ချက်ထောက်ပေးလိုက်ထောက်ပြီးဒီနားလေးကိုဒီလိုမျိုးလေးကိုွေးလေးခုံလေးလုပ်ပေးလိုက်တယ်ဒါသူ့ရဲ့ကောက်ကြောင်းတိုင်းဆက်လို့သွားမှာနော်စပီဘာလေးဖိပြီးတော့ဒီဘလေးဆွဲလာမယ်ဒီနားလေးမှာတစ်ချက်ထောင်းမယ်ကီးဘောက order လေးဖိတာပါတစ်ချက်ထောက်လိုက်ပြီးဒီနားလေးမှာဒီလိုကိုွေးလေးကိုွေးပေးလိုက်မယ်အဲ okay စပီဘာလေးကိုဖိပြီးတော့ဒီလိုမျိုးဆင်းမယ်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်ဒါသူ့ရဲ့ကောက်ကြောင်းတိုင်းလာရနော်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်ကီးဘောက order လေးကိုဖိလိုက်ပါနောက်ပြီးဒီလိုမျိုးလေးကိုွေးပေးလိုက်မယ်အဲနောက်ပြီးဒါစပီဘာလေးဖိပြီးဒီလိုဆက်တင်မယ်နောက်ဒီနားလေးချက်ထောက်မယ်နောက်ကီးဘောက order လေးဖိပြီးတော့ဒီနားလေးကိုနည်းနည်းကိုွေးပေးလိုက်မယ်နောက်ပြီးဒီလိုမှဒီနားတန်းတန်းလောက်မှာသူတို့လက်သေးမဆက်တော့ဘူးเนาะဒီနားမှာတစ်ချက်ထောက်အောင်မယ်เนาะတစ်ချက်တော့ keyboard order လေးဖိပြီးတော့ဆရာတို့မှာဒါလေးကိုကိုွေးပေးလိုက်တယ်ကိုွေးပြီးတော့မနောက်မှာဒါလေးကိုတဲဆက်လိုက်တယ်ဆက်ပြီးတော့ဒီနားလေးမှာနည်းနည်းလေးလိုတော့အဲအဲ့လိုမျိုးလေးအဲ okay အဲ့ဆိုဆရာတို့ဒီမှာဒီ body ကြီးရပါပြီ body ရပါရင် body ရပါပြီဆိုလို့ရှိရင်ဆရာတို့ဒီမှာ body ကိုဒီမှာဒီနားလေးတစ်ချက်သွားဒီနားလေးသွားမယ်သွားပြီးဒီနားလေးဒီ contact ကိုသွားမယ်ကွန်တက်သွားပြီးဆက်ဒီမှာဒီ shape ကိုဆက်လို့တစ်ချက်တော့ပြီး keyboard ကအန်နာလေးခေါ်လိုက်ဒီမှာနေရေးမယ် body body လို့ရေးလိုက်မယ် shape ကိုတစ်ချက်ထောက်ပြီးဆက်အန်နာခေါ်လိုက်တယ် body လို့ရေးလိုက်ရယ်နော် okay နော်အဲ့ဆိုနားလဲမယ်နော်အဲ့ဒီမှာဆရာအဲ့မှာဆို body ရိုက် body ကိုဆရာအဲ့မှာ face မှာဆရာတို့က color change လိုက်မယ်ဘာရအောင်မဆိုအနီအောင်လေးပေါ့အဲအနီအောင်လေးအနီအောင်လေးရတယ်အမဲအောင်လေးရတယ်မလို့ဒါပေမဲ့အနီအောင်ပဲပေးလိုက်ပါအနီအောင်လေးပေးလိုက်မယ်ဆရာ okay အနီအောင်ပေးလိုက်ပြီးတော့ဆရာတို့မှာသူ fit လေးနဲ့ကြည့်လိုက်okay အဲ့ဆိုကားဘော်ဒီမရပါဘူးလားရပါပြီနော်ရပါပြီဆိုရင်သူ့ဆရာတို့မျက်လုံးလေးခဏပိတ်ထားလိုက်ပိတ်ပြီးတော့ဘာဒီမှာပါဆွဲရမှာဆိုဒီထက်ကဒီဟာလေးတွေဒူလိုက်ပြီးတော့ဆွဲပေးရတော့မယ် okay အဲ့ဆိုရင်သူ့ကိုဆရာတို့မှာအရင်ဆုံးတရားကိုပြန်ရွေးပြီးတော့စပီပါလေးကိုဖိပြီးတော့လူမျိုးလုပ်ပြီးတော့ဆရာတို့မှာထက်ဆွဲအောင်မယ်ဒီမှာတစ်ချက်ထောက်မယ်နောက်ပြီးဒီလေယာပုံမှာပဲဆွဲမှာနော်ဒီရှိတ်လေယာပုံမှာပဲတို့ကဒီဟာလေးကိုဆွဲမှာနော်တစ်ချက်ထောက်မယ်စပီပါလေးထိပြီးတော့တခြားတို့လေယာအစ်မခေါ်ဘူးနော်ဒီကားကိုဒီရှိတ်လေးရတနက်မှာပဲတို့ကဘာလို့မဲဆွဲမယ် okay အဲ့ဒီမှာဆိုရင်ဒီမှာဆိုရင်ဘာဖြစ်သွားမလဲဆိုရင်မနောက်တစ်ခုရပါပြီနောက်တစ်ခုရပြီနောက်တစ်ခုတော့မနောက်တစ်ခုထပ်ဆွဲမယ်ဒီနားလေးမှာဒီလိုမျိုးလေးထပ်ပြီးတော့လုပ်ပြီး keyboard order လေးဖိပြီးတော့ဒီလိုမျိုးလေးခုံလိုက်တယ်နောက်ပြီးတော့ရှိဆဲလို့ဒီမှာဒီတန်းတန်းလေးမှာထားပြီးတော့ဒီလိုမျိုးလေးလုပ်ပြတယ်အဲဒီလိုလေးမှာဒီလိုမျိုးလေးလုပ်လိုက်တယ် okay ဒါသူ့ရဲ့ကောက်ကြောင်းတိုင်းတို့ကဘာလိုက်ပြီးတော့ဆွဲပေးတာနော် okay နောက်ပြီးတော့ဒီနားလေးမှာဆွဲတယ်ဒီနားလေးတစ်ချက်ထောက်မယ်နောက်ဒီလွတ်တဲ့နေရာလေးတစ်ချက်ထောက်မယ်နောက်မှသူ့ပြန်ပြင်ပါနော် order လေးဖိလိုက်တယ်နောက်ပြီးဒါလေးလို့အခုံလေးခုံလိုက်တယ်နောက်ပြီးတော့မှသူ့ဒီလိုမျိုးလေးလာပြီးတော့ပြင်ပြီးလိုက်တယ်အဲလိုမျိုးလေးလုပ်လိုက်တယ်တို့ဒီအတန်းတန်းကိုတော့တတ်မထောင်နဲ့လွတ်နေရာတစ်ချက်ထောက်တယ်နောက်ပြီးတော့မှသူ့ဒီနေရာလေးလိုလေးရွှေ့လိုက်တယ်နောက်ပြီးဒီနားလေးတစ်ချက်ထောက်တယ်နောက်ပြီးဒီနားလေးတစ်ချက်ထောက်လိုက်တယ် okay အဲ့ဒါဆိုရပါပြီ okay အဲ့ဒါဆိုပြီးသွားပြီနောက်ရှင်းမှတစ်ခုကျန်သေးတယ်အဲဒီနားလေးတစ်ချက်ထောက်တယ်ဒီလွတ်တဲ့နေရာလေးတစ်ချက်ထောက်တယ်ထောက်ပြီးတော့မှသူ့ဒီလိုမျိုးလေးလာပြီးတော့နောက်လာမှဒီလိုမျိုးလေးလက်ကုံးတယ်အဘီဒီလိုနဲ့နေရာလေးချက်ထောက်တယ်နောက်ပြထောက်ပြီးတော့မှဒီလိုမျိုးလေးလိုက်စုတယ်နောက်ပြီးသူ order လေးဖိပြီးတော့ဒါလေးချက်ထောက်တယ်ဒီလိုမျိုးလေးခုံပြီးလိုက်တယ်နောက်ပြီးသူဒီနေရာပြန်ချမယ်အဲလိုနေရာသူချတယ်ချပြီးတော့မှဒီနေရာလေးချက်ထောက်မယ်နောက်ပြီးဒီနေရာမှာချက်ထောက်မယ် okay အဲ့ဆိုတို့ဘာရပါပြီဆိုရင်ဒီမှန်နေမရဘူးလားအဲ့တို့ဒီမှာဆိုရင်သူတို့ဘာလို့ရေးမယ်ဆိုရင်အားလုံးကြည့်မယ်ဒီမှာ body ပြီးတော့ဒီနေရာလေးချက်ထောက်တယ်အန်နာခေါက်လိုက်တယ်မှာဘာ1မေတာလို့ရေးတယ်ကွာMIRROR meta 1 anarcho me speak me MIRROR meta 2 tu tichat thaw de anarcho de MIRROR meta 3 tu tichat thaw de anarcho de MIRROR meta 4 a di lo myo le thi sia lo de di ma lo de be ma lo le so di layer paw ma be sia lo lo de no di layer paw ma be di layer tuk khu de ma be du ka tuk khu dong du swae ma no layer tit ma lo no a la wo di layer lo name piao lai kwa ana kho lai c a r ka body ka b o d y body lo yee lai bo ya bi okay no a so du ma da yee so yi a ni ma sia de ma tu myo dong phwin lai phwin lai di du ma di ba le yo du a အယောင်လေးပြောင်းအောင်မယ်နော်ဒီမေတာဆိုတဲ့ဟာလေးတို့အယောင်ပြောင်းချက်ထောက်မယ်ထောက်ပြီးဒီမှာမေတာ1ကိုတစ်ချက်ထောက်ပြီးဆက်တော့မှာကာလာလေးပြောင်းမယ်သူ့ဘာကာလာပြောင်းမယ်ဆိုတော့ကတော့သူ့ရဲ့ပုံစံတန်တိုင်းလေးပဲတို့ဒီမှာအဖြူရောမလို့ကိုကြိုက်တဲ့ကာလာရောဒီမှာဆိုရင်ဆရာဒီမှာဒီကာလာရောပြောင်းပြီးဒီဟာလေး copy ကူးလိုက်ဆက်လက်ပြီး copy ယူ keyboard control c ကို net okay ကိုပေးပြီးနောက်ပြီးမေတာ2တစ်ချက်ထောက်ထောက်ပြီးဒီနေရာမှာတစ်ချက်ထောက်ပြီးတော့ကာလာ change ပေးလိုက်မယ်ဒီနားလေးမဆက်လက်ပေး keyboard control ရဲ့ v ရဲ့ net okay ဖြစ်သွားပြီးနောက်တစ်ခုမေတာ3ကိုထောက်မယ်ဒီနားလေးကိုထောက်မယ်ထောက်ပြီးတို့ဒီမှာ d
ီညာဆက်လက်ပြီး keyboard control ရပ်ပြီးရနေ okay ပြီးနောက်တစ်ခုမှာ metaphor တစ်ချက်ထောက်တယ်ဒီမှာ color ပြောင်းမယ်ဒီညာလေးကိုဆက်လက်ပြီး keyboard control ရပ်ပြီးရနေ okay ပြီး okay အဲ့ဆိုတော့မှာ car body ကြီးမရပါဘူးလားရပါပြီเนาะဒါမဲ့ဆရာတို့ကဘာကြံသေးလဲဆိုရင်ဒီမှာသူမျက်လုံးခဏပိတ်ထားလိုက်ပိတ်ဒီမှာဒီဘောင်ကြံသေးတယ်ဒီဘောင်လေးတို့ထည့်ရအောင်ထည့်ဖို့တော့ကြောက်ဒီမှာဆိုလို့ရှိရင်သူ့ကိုတစ်ချက်ထောက်ပြီးတော့ဒီမှာဆရာတို့တွေအဲဒီမျိုးဆွဲချက်ထားလိုက်မယ်ဆွဲပြီးတော့ဒီနားကနေပြီးတော့ဘောင်လုံးမယ်တစ်ချက်ထောက်မယ်ဒါဒီနားလေးတစ်ချက်ထောက်မယ်နောက်ပြီးလွတ်တဲ့နေရာလေးသူ့ကိုအော်တာအဖီဗီဒီယိုတို့ဒီမျိုးလုပ်ပြီးဒီမျိုးကိုးပြီးလိုက်ကိုးပြီးတော့မှသူ့ဒီနားလေးတဲရွှေ့လာလိုက်ရွှေ့ပြီးလိုက်အဲဒီဒီရွှေ့လာလိုက်ဒီကောင်နောက်မှဆက်မယ်နောက်ပြီးဒီလွတ်တဲ့နေရာလေးချက်ထောက်မယ်နောက်ပြီးဒီနားလေးချက်ထောက်မယ် keyboard က order လေးဖိပြီးတော့ဒီချက်ထောက်ပြီးတော့ဒီမျိုးလေးနဲ့ကိုးပြီးလိုက်အဲကိုးပြီးတော့မှသူ့ဒီနားလေးလက်ရွှေ့မယ်နောက်ပြီးဒီနားလေးလိုလေးရွှေ့မယ်ရွှေ့ပြီးတော့မှဒီမှာလက်စုံမယ်sorry တော့ keyboard ကိုစောက်နေမယ်နောက်ပြီးဒီနားလေးချက်ထောက်ပြီးတော့ဒီမှာလာပြီးတော့စုံမယ်စုံပြီးတော့မှသာလင်းတို့ကဘာလုပ်မလဲဆိုခုနကဒီနားလေးဒီနားလေးဆွဲချလိုက်အဲဒီလေးဆွဲလိုက်ဒါတို့ဆရာတို့ဒီမှာဟို lower သက်သင်ခန်းစာခန်းမ design လေးမှာဆိုလေဒီ design လေးပဲเนาะ okay အဲ့ဒါဆိုရင်တို့လောက်လာတဲ့ဟာလေးကိုသူ့ကိုဘာလုပ်မလဲဆိုရင်တို့ဒီမှာဟိုကလောက်အောင်မယ်သူ့တို့ကအယောင်ပြောင်းမယ်သူ့သွားမယ်ဒီဟာလေးတို့ကဒီမှာအန္တခေါက်လိုက်မယ်ဘာဝန်ဘာဝန်လို့ရေးလိုက်ရေးပြီးတော့ဒီဘာဝန်တို့ကဘာအယောင်ပြောင်းမယ်ဆိုရင်တို့မြေလုံးဖွင့်ကြည့်လိုက်ကွာဖွင့်ကြည့်လိုက်ဆိုတော့ဒီလိုမျိုးရောင်ဖြစ်တယ်အဲသူ့တို့ကဘာရောင်ပြောအမင်းရောင်ပြောမယ်ကွာအမင်းရောင်ကောက်ပြောင်းလာပြီလိုက်အမင်းရောင်မို့လဲပန်းရောင်လားကြက်သွေးရောင်လားအမင်းရောင်မကောင်းပါနဲ့အဲဒီတော့ကြက်သွေးရောင်နက်နက်လေးအဲဒီရောင်လေးပြောင်းလာပြီလိုက်အမင်းရောင်မပြောင်းလာပြီလိုက်ပါနော် okay အမင်းရောင်ပြောင်းလာပြီလိုက်ပြီအဲ့ဆိုရပြီအဲ့သူကတည်သက်မှုရှိမရှိကိုကြည့်မယ်တို့တမ200လောက်ချဲ့ပြီးကြည့်မယ်စပီပါလေးခွေရကြည့်လိုက်မတည်သက်ဟုတ်လားအမတည်သက်သူ့တစ်ချက်တော့ပြောတို့ပါတော့နေရာရွှေ့ရတည်သက်လေးဖြစ်အောင်အဲ့ရနေရရှိရမယ်။ okay အတိတ်သွားရတာနော်။နောက်ဒီနားလေးရှေ့ကြည့်မယ်။ရှေ့မှာလည်းလူတွေသေးတယ်ဆိုသူ့နည်းနည်းလုပ်ပြီးသူ့ဒီမှာသူ့နည်းနည်းလေးနည်းနည်းလေးတာလေးရှော့လို့ရ okay ကြည့်ရမယ် okay တိတ်သွားရတာ ab serific လေးကိုလုပ်ပြီးတော့ပေးလိုက်ပြီ okay အဲ့ဆိုရင်ကားပေါ်ကြီးတို့မရပါဘူးလားမကြည့်လိုက်မနော်အော်မျက်လုံးမိတ်ထားလိုက်အဲ့ကားပေါ်ကြီးမရပါဘူးလားကားပေါ်ကြီးရပဲတို့ဒီမှာဘာကြံသေးလဲဆိုကြည့်ရုံပဲတို့ဒီမှာမျက်လုံးဖွင့်မယ်တို့ဒီမှာဒါလေးကိုခဏအစစ်ပေးတာဒါမှဖမှန်ကြံသေးတယ်ဒီရှေ့ကမီးတွေကြံသေးအဲ့တော့ဆိုရင်တို့ဒီမှာ 100% လေးရွေတာပြီးတော့တို့မှာမှန်ကိုဆွဲမယ်မှန်ကိုဆွဲပြီးတော့ကြတော့ဒီမှာဘော်ဒီကိုချက်ထားအောင်မယ်ကားပေါ်ကြီးလေယာဉ်ကိုချက်ထားပြီးတော့တို့ဒီမှာပန်တူလေးနဲ့သူ့လိုက်ပြီးတော့ဆွဲမယ်200လောက်လောက်ထားလိုက်ကွာ100သေးတယ်200လောက်လောက်ထားပြီးသူ့ဒီကတချက်ထားအောင်မယ်ထောက်ပြီးတို့ဒီမှာဒီနားလေးချက်ထားအောင်လေ keyboard order လေးကိုဖိလိုက်ဒီလိုမျိုး point ပေါ်ပါအဲ့ဒါမှသူ့ခုံးလိုက်တယ်နောက်ပြီးဒီနားလေးချက်ထားအောင် keyboard order လေးဖိပြီးတော့ဒီနားလေးမှာအခုံလေးပေါ်လာပြီ okay ဒီနားလေးချက်ထားအောင်အဲ့နားလေးချက်ထားလိုက်ကွာ keyboard က order လေးဖိပြီးတန်းထောက်ပြီးဒီမှာအခုံပေါ်ပါပြီဆရာမြန်ပြောမှရမှာမို့နော်ဒါလေးအမြန်ပြောမှရမှာမို့ဒါလေးကဘာဖြစ်လို့လဲဆိုတော့ဒီပြုတ်ရဲနေလေးကနေကြာလို့နော်နောက် design နေအများကြီးရှိသေးတယ်နော်ဒါလေးကနည်းနည်းကြားလို့မရှိအောင်အမြင်မြင်လေးတော့ပြောရမယ်နော်တေချာရေးလက်လျှောက်ကြည့်နော်တစ်ချက်တော့မကီးဘောအော်ဒါလေးဖိမယ်ဒီလိုမျိုးလေးခုံပေးလိုက်တယ်အဲဒီမှာလည်းစုံလိုက်တယ် okay အားဆိုရင်မရတော့ရရသူ့ဆရာတို့ကမှကလာတော့အနဲ့ရောက်မသူ့မျိုးလုံးဖွင့်ကြည့်လိုက်မယ် okay သူကဘာဖြစ်သွားလဲဆိုရင်မှန်လဲမရပါဘူးလားမှန်သေးလိုက်မှာဖစ်လေးထောက်ပြီးကြည့်လိုက်မယ် okay အဲဆိုကားမှန်လဲရပါပြီ okay ကားဘတ်မှန်လဲရပါနောက်တစ်ခုပါကျင်ဒီနားမှာမျက်လုံးပြတ်မိလိုက်ဒီနားမှာအကွေးလေးတွေကြံသေးတယ်ဒီအကွေးလေးတွေကြားတို့ဘလို့ကွေးမဲ့ဆိုရင်တစ်ချက်ထောက်မယ်ထောက်ပြီးတော့တို့ကကွေးဖို့အတွက်ကြောင့်မလို့ဒီမှာဒီ2 reading jet 2မှာတို့ဗာယူမယ်ဆိုလို့ရှိရင်တို့ဒီမှာ elibus 2ယူလိုက်မယ်ကွာ elibus 2ယူလို့တို့ဒီမှာဒီလိုမျိုးလေးပေးကွေးလိုက်မယ်ကွေးတာမပေါ်မျက်လုံးဖွင့်လိုက်မှတို့ကကွေးတာပေါ်မှာနော် okay keyboard controller ပြန်နှိပ်လိုက်အောင်ဒီမှာ 100% ယူထားပေးလိုက်အောင်နောက်ပြီးမျက်လုံးဖွင့်ထားလိုက်မယ်ဖွင့်ပြီးတော့မှတို့ဒီမှာဆိုရင်အဲဒီမှာဆိုရင်သူ့တစ်ချက်ထောက်ပြန်ဖြတ်လိုက်အောင်ကွာပြန်ဖြတ်ပြီးတို့ဒီမှာပေတုံးယူမယ်ဆိုရင်ဒီ round new reject do ယူပြီးတော့ဒီလိုမျိုးလေးလောက်လောက်လိုမျိုးလုံလိုက်အဲဒါဆိုပိုလှသွားမလှတော့လှရနော်နောက်တစ်ခုဒီနားလေးမှာဒီလိုမျိုးလေးပြန်ဆွဲပြီးလာအဲလိုလေးဆွဲလိုက် round new reject do ကွတ်တယ် okay ဒီပေါ်မှာ okay လိုမျိုးရအဲသူ fit လေးလုပ်ပြီးတော့ကြည်ကြည်လိုက်မယ် okay အဲဆိုကားမရဘူးလားကားရဲ့ batman ကိုင်လက်ကိုင်ပါတယ်အကုန်လုံးမပြီးသွားဘူးလားပြီးသွားရနော် okay အားလုံးသေချာလက်ချောက်ကြည့်နော်တည်သက်လေးပြအောင်နော်နောက်တစ်ခုဒီမှာတို့ဗာကြံသေးရဆိုရင်ကားဘိန်းကြံသေးတယ်ဘိန်းရောမီးရောကြံသေးတယ်ညလုံးမကြည့်လိုက်ပါအောင်မီးကြံသေးတာမီးကိုတို့ဆွဲရမီးကိုဆွဲပြီးတော့ကြောက်မလို့ဒီမှာသူ့တစ်ချက်ထောက်မယ်တို့ဒီမှာ100ရွေးထားပြီးလိုက်အောင်ရွေးပြီးတော့မှတို့ဒီမှာမီးဆွဲမယ်တစ်ချက်ထောက်ပြီးတော့ဒီမှာပန်တူလေးနဲ့ဆွဲမယ်ဒီနားကနေပြီးတော့တစ်ချက်ထောက်မယ်ဒီနားလေးမှထောက်မယ်ကီးဘုတ်ကအော်ဒါလေးပြပြီးတော့ဒါလေးနည်းနည်းလေးခုံးပေးလိုက်မယ်နောက်ပြီးသွားရင်ဒီနားလေးကိုတစ်ချက်ထောက်မယ်ကီးဘုတ်အော်ဒါလေးပြလိုက်မယ်ဖြီးပြီးတော့တို့ဒီမှာဒီလိုလေးခုံးပေးလိုက်မယ်နောက်ပြီးဒီနားလေးမှာ
နောက်ပြီးရင်သူဒီနားလေးတစ်ချက်ထားအောင်မယ်ကီးဘောအော်ဒါလေးဖြီးပြီးတော့ဒီလိုမျိုးလေးခုံပြီးလိုက်မယ်ခုံပြီးလက်စုံလိုက်တယ်ဆိုပြီးတော့မှသာရင်သူဒီနေရာပြန်ချမယ်သူလေးချပြီးသူ့လိုကလာဘာရောင်ပြောမယ်ဆိုရင်ကိုမှအဝါရောင်လေးပေါ့အဲကာမီဝါရောင်လေးအဲโอเคအဲ့ဆိုရင်မရဘူးလားရပါပြီနော်နောက်တစ်ခုဒီမှာနောက်စပီပါလေးဖြီးပြီးတော့ဒီမှာမျက်လုံးမိတ်တာတော့သူ့တော့မပေါ်သေးဘူးနော်ဒီမှာဒီမှာတစ်ချက်ထားအောင်မယ်အနာခေါ်ပြီး fire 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 လို့ရေးပြလိုက်ပါ fire 1အဲโอเคနောက်တစ်ခုတို့ဒီမှာတစ်ချက်ထားပြီးတို့ဒီဓာတ်လေးတစ်ချက်ဆက်ပြင်အောင်မယ်သူ့တို့မျက်လုံးဖွင့်မှာပေါ်မှာနော်မျက်လုံးတော့ဆီကပိတ်ထားတယ်နော်ဘာကြောင့်လဲဆိုကားကိုတို့ဒီပေါ်မှာဆွဲမှာမို့လို့နော်တစ်ချက်ထားအောင်မယ် keyboard ကနေပြီးတော့ order လေးဖြီးပြီးတော့ဒီလိုမျိုးလေးကွေးလိုက်တယ်โอเคနောက်တစ်ခုဒီနားလေးမှာတန်းတန်းထားအောင်မယ် keyboard order လေးဖြီးပြီးတော့ဒီလိုမျိုးလေးကွေးလိုက်တယ်နောက်ပြီးဒီနားလေးမှာတစ်ချက်ထားအောင်မယ် keyboard order လေးဖြီးပြီးတော့ဒီလိုမျိုးလေးကွေးလိုက်မယ် order လေးပြီးအဆက်ပိုက်လေးပေါ်လာမှတို့ကဆွဲလိုက်တယ်နော်โอเคအဆူမရဘူးလားရတယ်အဆူဆက်တော့မှမျက်လုံးဖွင့်ကြည့်လိုက်ပါ okay ဒါပြီး fit လေးကိုနှိပ်လိုက်ပါ okay ကားမရရှိပါဘူးလားဒါမဲ့တို့မှဘာကြံသေးတဲ့ bain မျက်လုံးအောက်ကတက်ပုံလေးကိုမျက်လုံးမှိတ်လိုက် okay အဆူတို့မှကား body ကြီးနဲ့ခန်းမကြီးတစ်ခုတော့တို့အဆင်ပြေသွားပြီနော်ဒါမဲ့ဘာကြံသေးလဲ bain နေကြံသေးတယ် bain နေကြံတော့ bain နေတို့လောက်အောင် bain နေလို့မှတကြသူ့မျက်လုံးပြန်ဖွင့်ထားအောင်ဖွင့်ပြီးတော့သူ့ဒီမှာဆရာတို့ဒီမှာတင်တရာလောက်ရေးထားအောင်စကီဘောစပီဘာလေးဖြူဒီလိုထားတာထားပြီးတော့ဒီမှာဒီကဘာတူးယူရမယ်ဆိုရင်အဲအလီဘတ်စ2ကိုယူမယ်ယူပြီးတော့တို့ဒီမှာအဝိုင်းလေးဆွဲမယ်ဒီနားလေးကို P1 အဲ P1 ပြရင်သူ့တို့မှာနေရာချမယ်အဲဒီနားလေးမှာနေရာချမယ်ဒီမှာကျတော့ဒီမှာနေရာချဖို့ဒီမှာဆရာတခုပြောချင်တာကဘင်းဝင်ကြတော့ဆရာဒီမှာလေယာရှိတ်လေယာတခုထုတ်လိုက်တယ်နော်ဘေးကိုပါလို့လိုက်လေရှိတ်လျာတခုထုတ်လိုက်တယ်နော်ဒီကားမှာကားလျာမှာမစွဲတော့ဘူးနော်ဒီမှာလွတ်တဲ့နေရာလေးချက်တော့ပြီးဆရာကကားကိုဘေးကိုတသက်ဘေးလျာလေးတသက်ထုတ်လိုက်တယ်နော်အဲ့ဒါလေးသတိထားနော် okay ဒါမှဆိုရင်သူဒီလိုမျိုးလေးနေရာကြအောင်အဲ့လိုမျိုးလေးချလိုက်တယ် okay အဲ့ဒါဆိုတော့မှသူ့ကိုပါရောအယောင်ပြောင်းမယ်အမေးအောင်ပြောင်းမယ်နောက်တစ်ခုထပ်ပြီးတော့ထရားဆက်ပြီးတော့ဝိုင်းအောင်မယ်ဆက်ပြီး ID ပေါ်မှာပဲထပ်ပြီးတော့ဒီလိုလေးဝိုင်းလိုက်မယ်ဝိုင်းပြီးတော့မှသူ့ကိုအယောင်ပြောင်းလိုက်မယ်အဖြူအောင်ပြောင်းထားလိုက်မယ်ဖြူအောင်ပြောင်းပြီးတော့သူ့ကိုအဝိုင်းအောင်ညီအောင်ထပ်ပြီးတော့နေရာချမယ်ဒီရဒီရ selection tool လေးကိုယူပြီးတော့သူ့ဆရာလေးပါဒီလိုနေရာချလိုက်တဲ့ဝိုင်းလေးဝိုင်းအောင် okay အဲ့ဒီမှာနေရာချမယ် okay အဲ့လိုလေးပြီးသွားတော့မှဒီမှာဆိုရင်ဒီ bain တချက်ထားမယ်အနာခေါ်ပြီးတော့ WEA ဟူးဆိုတဲ့ဘိန်းနာမည်လေးရေးရေးပြီး keyboard control D ကိုနှိပ်ပြီးတော့ဒီဘက်ကို copy ကူးလာလိုက် keyboard က speed bar လေးခေါ်ပြီးတော့ဒီနားလေးမှာလာပြီးတော့နေရာချလိုက်အဲဒီနေရာချလိုက်မယ် okay အဲ့ဆိုဒီမှာဘိန်းလေးလည်းမရရှိသွားဘူးလားရရှိသွားတယ်နော်ဘိန်းလေးလည်းရပါပြီအဲ့ဆိုလို့ရှိရင်ဘိန်းလေးရဲ့ဘိန်းလေးလည်းဒီမှာနေဘိန်းလေးကဒီမှာနည်းနည်းလေးပြချဲလိုက်အရှိတေကဘိန်းလေးနည်းနည်းပြကြည့်လိုက်နေရာချမယ် okayโอเคอ่ะสินดีอ่ะสวยออกก็หาเนื้อลงไม่เลยยะพี่อ่ะสวยฟิลนี่แหละอ่ะสวยโดอ่ะโดกาเบนนี่โอวิดีโออโกโลอึนไม่ดีวะล่ะกาเลยผิดวะพี่เนาะだใบแม้รอบทุกบาจันทีเลยสวยโดมากากาတော့อนิทายะล่ะพี่กายะพี่โดดิมากาโหเสียรอดิมาดิอเลป่วยนี่มาตู้เป้เหล่ได้ตะดันนี้แท้จริงเลยเป้เหล่ได้ตะดันนี้แท้จริงด้วยจังไม่รู้เสียบลูลงมั้ยสวยอ๋อเดี๋ยวแล้วจริงเนาะโหดีมาสวยตู้ดิมาတရားဦးထက်ရွေးတာရွေးတာပြီးတော့စပီပါလေးခေါ်ပြီးတော့တို့ဒီမှာဒီပွိုက်လေးဒီမှာတို့ထည့်ဘယ်လိုထည့်မလဲဆိုရင်ဒီမှာဒီ reading jet do လေးကို reading round reading jet do လေးယူပြီးတော့တို့ဒီမှာဒီကဒီကားကားလေးရမဟုတ်တော့လေးရတက်ထုံမယ်လွတ်တဲ့နေရာလေးချက်ထောက်တာမယ်လွတ်တဲ့နေရာလေးချက်ထောက်ပြီးတော့တို့ဒီမှာဒီကနေပြီးတော့ဒီလိုဒက်ဆွဲချလာလိုက်ဒီကားတန်းမှာဒီကဒီလိုဆွဲမယ်ဒီကြီးဆွဲချလာလိုက် okayတဲဆွဲလိုက်သူ့တို့မှာအယောင်ပြောင်းလိုက်ကွာဘာယောင်ပြောင်းမဲဆိုရင်တို့မှာအမေးယောင်ပြောင်းလိုက်အမေးယောင်ပြောင်းထားလိုက်ဒါအမေးယောင်အနီယောင်ကြိုက်တယ်ပြောင်းလို့ရပါတယ်နော်ဒါပေမဲ့ဒီယောင်လေးပြောင်းထားပေးလိုက်မယ်ကွာဆရာတို့မှာဒီယောင်လေးပြောင်းပြီးနောက်ပြီးခုဒီကနေပြီးတော့ဒီလိုမျိုးအဲ့ပေါ်မှာပဲဒီလိုဒဲပွိုက်ထပ်ပြီးတော့ဆွဲလိုက် okay အဲ့ဒီမှာဆိုရင်အဲ့လိုမျိုးသူတို့အလေတက်ကြအောင်လုပ်ပါနော်okay အဲ့ဒါရေမကြအောင်လားအလေးတက်ကြပြီနော်အဲ့တော့မှဆက်ပြီးမှ fit လေးကိုယူပြီးတော့သူ့ရဲ့ဒီကောင်ရဲ့ main ရှိတယ် main center ဒီမှာတွေ့လားအဲ့ center point လေးကိုဒီအလေးလေးတို့ရွှေ့လာလိုက်
ဒီဆန္ဒပွဲလေးကိုဒီလေးလေးရွှေ့ထားလိုက်ရွှေ့ပြီးတော့မှဆရာတို့ဒီမှာဆိုပါလို့မယ်ဆိုရင်နောက်တစ်ခုဒီမှာ fit လေးကိုတစ်ချက်ထောက်မှ 100% ထောက်ပြီးတော့ဒီမှာစပီပါလေးခေါ်ပြီးတော့ဆရာတို့ဒီမှာသူ့ဘာထက်ဆွဲလို့မယ်ဆိုရင်ဒီမှာဆန္ဒပွဲလေးဒီမှာဆိုရင် elephant 2ထက်ယူပြီးတော့ဒီမှာသူ့အဝိုင်းထက်ဆွဲရတာပြီးလိုက်အဝိုင်းလေးအဲအဝိုင်းလေးအဲ့ဒါလေးတို့ကအမေးရောင်လေးကောက်ပြောင်းထားပြီးလိုက်အဲ့ဒီလေယာပေါ်မှာပဲเนาะအမေးရောင်လေးကောက်ပြောင်းထားပြီ okay အဲ့ဆိုဒီပုံစံတည်းလေးမရဘူးလားရပါရဲ့เนาะရပါတယ်ဆိုလို့ရှိရင်တို့ဒီမှာဆိုဘာလုပ်ရမလဲဆိုရင်ဒီဟာလေးကိုတို့ကဘာလုပ်မလဲဆိုရင် we cut လို့ခေါ်တယ် weecat weecat တစ်ချက်ထားလို့ weecat နာမည်ပေးပြီးတော့ keyboard control ရဲ့ dn နှိပ်လိုက်သူတစ်ချက်ထားမယ် keyboard control ရဲ့ dn နဲ့နှိပ်ပြီးဆက်ပြီးတော့ဒီဘက်လေးကိုဆွဲလာလိုက်အဲ့ဘက်လေးဆွဲလို့ copy ကုမယ် speed ပါလေးခေါ်ပြီးတော့နေရာချတာပြလိုက်okay အဲ့ဒါဆိုရင်ဒီမှာ fit လေးနှိပ်ပြီးတော့ကြည့်လိုက်မယ် okay အဲ့ဆိုတော့ကားပုံတံလေးမရရှိပါဘူးလားကားနဲ့တူပါပြီ okay เนาะအဲ့ဆိုရင်ကားနဲ့မတူပါဘူးတူပါပြီเนาะအဲ့ဆိုရင်ကားဘော်ဒီတစ်ခုလုံးကားရဲ့ပုံတံတို့မရပါဘူးလားရပါပြီเนาะအဲ့ဆိုရင်တို့ဒီမှာကားအားလုံးတို့မှာ select ပြီးတော့ keyboard ကနေ control right click ထောက်လိုက်တယ်ဒီကားတွေအကုန်လုံးတို့ဘာလို့မလဲ select ပြီးလိုက် select ပြီးတော့ဒီမှာ right click ထောက်လိုက်တယ်ထောက်ပြီးလို့ရှိရင်တို့ဒီမှာဆိုလို့ရှိရင် pick composition တစ်ချက်ထောက်ပြီးတော့ကားလို့နာမည်လေးရေးပြီးလိုက်ရေးပြီး okay ပြီးလိုက် okay အဲ့ဆိုကားကြီးပြီးသွားပြီနောက်တစ်ခုတို့တော့မပါလို့မဆိုရင်ဆရာတမတို့တော့ background ဆွဲဦးမယ် background ဆွဲဖို့အတွက်ကြောင့်မလို့ဆရာတမ background မဟုတ်ဘူးတို့တော့လမ်းနေဆွဲရတယ်အဲ့ကားလေးခဏလေးကားတွေနဲ့တို့တော့နောက်ခံလမ်းလေးတို့တော့ design တွေဆွဲရတော့မယ်အဲ့ကြောင့်မို့ဒီမှာဆရာတမဒီ tool လေးကိုထည့်ယူမယ်ဒီမှာဆိုရင်ဒီမှာ reading jet tool လေးကိုထည့်ယူမယ်ယူပြီးတော့ဆရာတမဒီကနေပြီးတော့အဲ့ဒီအနေဒီလိုမျိုးလေးဆွဲလိုက်မယ် sorry control z နဲ့ကိုဆရာမကားလီယာကို selection ဝင်သွားတယ်ဒီနားလေးမလွတ်နေတာတစ်ချက်ထောက်ပြီးတော့ဒီကနေဒီလိုဆွဲမယ်အဲ့လာနေဆွဲလောက်ခမန်းကြီးပေါ့ကွာလောက်လောက်ဆွဲမယ်ဆွဲပြီးတော့ဒီမှာ fade မှာတို့ကပါရောက်မယ်စင်းရောင်လေး fade မှာတို့ကဒီမှာလမ်းပုံတန်းဆွဲဒီရောင်လေးပြောင်းထားပေးမယ်ပြောင်းထားပြီးတော့နောက်တစ်ခုမှာ stone မှာတို့ကပါလို့မယ် stone ကိုတို့ကဒီမှာ stone ဖွင့်ထားပေးလိုက်ဖွင့်ပြီးတော့သူ့ဒါလေးကိုဒီလိုမျိုးဆွဲချဲ့ထားလိုက်အဲ့လိုလေးချက်တာလောက်လေးချက်တာအဲ့လောက်ထားလာလိုက်နေရာချလိုက်ပေါ့နော်အဲ့ဒါဆိုဆက်နေရာချလာတာအဲ့လောက်ထားလိုက်ထားပြီးတော့ဒီမှာ stone တို့နဲ့ပြီးသေးလိုက်ပေါ့အောင်သေးပြီးတော့တို့ဒီမှာသူ့လေယာလေးကိုတို့ဒီမှာအောက်ကိုဆွဲချလိုက်အဲ့အဲ့ဆိုအဲ့ဒီ design လေးမရဘူးလားရပါပြီနော်နောက်တစ်ခုဒီဆက်တို့ဒီမှာဆိုရင်နောက်တစ်ခုအဲ့ဒီပုံမှာပဲအဲ့ဒီပုံမှာပဲဆရာတို့ကတော့နောက်တစ်ခုသူ့တစ်ချက်ထားမြ Adobe Avaya CS ရဲ့ဆရာတို့တွေအခုပြုလုပ်နေတဲ့နေရာမှဆိုရင်ဆရာဘာကိုရှင်းပြပေးမယ်ဆိုရင်ဒီ 2D animation ပြုလုပ်တဲ့နေရာလေးပေါ့နော်ဒီ 2D ပြုလုပ်တဲ့ animation ပြုဒင်းကို Adobe Avaya CS နဲ့ design ဆွဲမှဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုရင်ဆရာဒီမှာ download link မှာဆရာနှစ်ခုပေးထားပါတယ်မှာကားတပုံလေးနဲ့နောက်တစ်ခုနေဒီ shoot game ပုံတံလေးကိုဆရာပေးထားတယ်ပေါ့နော်ဒါပေမဲ့ဆရာဒီမှာဒီပုံတံလေးနဲ့ဒီမှာ Adobe Avaya CS မှာဆရာဒီ 2D animation ကားမောင်းတဲ့ပြုတ်ရနေလေးကိုဆက်ရှင်းပြပေးမယ်ပေါ့နော်အဲ့တော့အကြောင်းမလို့ဒီမှာ project panel လေးကိုခုနကဆရာ download link မှာပေးထားတဲ့ demo နှစ်ပုံကိုထည့်လိုက်ပေါ့နော်ထည့်ပြီးဆရာတို့ဒီမှာ composition တစ်ခုတိဆောက်ပါဒါကြတော့ design ဆွဲမှာဖြစ်ရတဲ့ကြောင့် composition တစ်ခုတိဆောက်မယ်အဲ့ဒီ composition မှာဗာရေးရမယ်ဆိုလို့ရှိရင်ကိုက 2D animation ပေါ့ 2D animation လို့မှတ်တဲ့ကြောင့် 2D animation နာမည်ရေးပြီးဒီမှာ background မှာဆရာတို့ဗာပေးမယ်မဲအောင်မရွေးရပြီးတော့ဗာလို့မယ် okay ပေးလိုက်ဒါကြတော့ဆရာရင်လုံးလုံးနေကြတိုင်းလေးပဲနော်ဒီမှာဆိုရင်ဆရာတို့မှာဒီဒီဇိုင်းမှာဆိုတော့ဘာလုပ်ရမလဲဆိုအရင်ဆုံးဆရာမှာကားကိုအရင်ကားဆွဲပြမယ်เนาะကားကိုအရင်ဆုံးဆရာတို့ကားနဲ့ဒီရှုကင်းကား animation လုပ်မှပြတွေ့ကြအောင်ဆရာတို့မှာဒီ 2D animation design လေးမှာကားတစ်ခုပဲဆရာအရင်ဆွဲပြပြမယ်เนาะဒီကားမောင်းတဲ့သဘောတရားလေးပဲရှင်းပြပြပေါ့เนาะဒီပြတွေ့နေလေးကိုကိုကရရှိသွားရင်တော့ကိုကိုကြိုက်တဲ့ design လေးတွေကိုကိုစိတ်ကူးရှိရင်ရှိသလိုဖန်တီးလို့ရတယ်ပေါ့เนาะ okay အဲ့ဆိုဆရာတို့မှာကားကိုဒီ composition နဲ့ကိုဆွဲထည့်လိုက်ဆွဲရပြီဒါလေးကိုဆွဲချထားလိုက်ပါအောင်ဒီမှာကားဆရာဒီမှာဘာယူမယ်ဆိုရင်ကားကိုပဲဆရာဒီမှာကားကိုဆရာဒီဇိုင်းဆွဲမှာနော်ဒီကားကိုပဲယူမယ်ဒီကားကိုဆရာတို့ကတ
တပုံကိုဆရာကနမူနာလေးယူပြီးတော့ဆရာအဲ့ကားပုံးတံလေးနဲ့လိုက်ပြီးတော့ဆရာအေးနဲ့ဒီပန့်တူနဲ့ဘယ်လိုဆွဲမဆွဲဘူးအားလုံးတရားလည်းကြောက်ကြည့်မယ်နော်ဒီကားဖြစ်ဖို့အတွက်ကြောင့်မလို့ဒီကားပုံးတော့ဆရာဒီ Google မှာဆရာဒေါင်းထားတာပေါ့နော်ဒေါင်းလို့ link မှာယူထားတဲ့တပုံလေးပေါ့နော်အဲ့တပုံလေးဆရာဒေါင်းပြီးတော့ဒီမှာအေးကြီးမှာဒီကားလေးကိုဆရာထည့်ဒီလိုပဲဒီကိုလူပုံတံလေးကိုလည်းဒီလိုမျိုးပဲဖန်တီးတယ်လူရဲ့ရုပ်လေးကိုလည်းအေးကြီးမှာဒီလိုပဲဒီဇိုင်းဆွဲပြီးတော့ animation တွေလုပ်တယ်ဒါပေမဲ့ဆရာကကားနဲ့ရှင်းပြပြီအဲ့တော့ကားကမှကားရဲ့ဒီဒီပိုတိုလီယာမှာ selection ဝင်တော့ကြောင့်လွတ်တဲ့နေရာလေးချက်ထားပါထောက်ပြီးတော့ဆရာဒီမှာပန့်တူလေးယူပါယူရရင်ဒီမှာဆရာဒီမှာဒီကနေဆဆွဲမယ်ကောင်းဒီကနေဆပြီးတော့ဒီကနေချက်ထားမယ်ထောက်ပြီးဒီနေရာမှာဘာလို့မလဲချက်ထားမယ်ထောက်ပြီးဒီမှာ keyboard ကနေ order လေးဖိပြီးတော့ဒီနေရာလေးချက်ထားလိုက်ထောက်ပြီးဒီနေရာလေးအကွေးဖြစ်အောင်ကွေးလိုက်ဒီမှာဆရာဒီမှာက view ချဲ့လိုက်ကွာ100လောက် view ထားလိုက်အဲ100လောက် view ထားလိုက်ရင်သူတို့မှာအသေးစိတ်သေချာလေးတို့ဘာလို့မလဲဆွဲလို့ရမယ်ဒီနေရာလေးဆရာဆဆွဲမယ်နော်ဒီချလာရောက်ကြည့်ပါနော်လွယ်ပါတယ်မာဒါလေးတွေကိုအနာသားလေးတွေကိုဒီမှာတို့ကဘာလို့မဲဆိုဒီလိုမျိုးလိုက်ပြီးတော့ဆွဲပြရမှာဒါကားပုံတံဆွဲတာဒီလိုမျိုးလေးတော့ပန့်တူလေးထောက်တယ်ဒီကနေတော့ဒီလိုမျိုးလေးဒီနားလေးမှာတစ်ချက်ထောက်တယ်ထောက်ပြီးဒီမှာ keyboard က order လေးကိုဖြည့်ပြီးတော့ဒီနားလေးတစ်ချက်ထောက်လိုက်တော့ဒါအကွေးလေးပေါ်လိုက်ဒီလိုမျိုးလေးကိုတို့ဆရာတို့ကို lower that သင်ခန်းစာမှာနော်ဒါလေးတွေဆရာရှင်းပြထားဘူးတယ်နော်ဒီနားလေးချက်ထောက်မယ်ထောက်ပြီးသူဒါလေးတန်းတန်းလေးပေါ့အဲသူကောက်ကြောင်းနဲ့တို့ကဘာလို့လိုက်ဆွဲပေးရမလဲတစ်ချက်တော့မယ် keyboard က order လေးဖိပြီးတော့ဒါလေးတစ်ပတ်လေးနည်းနည်းလေးကိုွေးပေးလိုက်အဲဒါသူရဲ့သဘောတရားလေးတိုင်းဆရာလိုက်ဆွဲမှာနော်ဒီကောက်ကြောင်းလေးတိုင်းတန်းတန်းကိုလိုက်ပြီးတော့ဆရာကဆွဲပေးမှာနော်ဆွဲမှာနော်အားပြောလို့ရှိရင်တို့ဒီမှာဆိုရင် key speed bar လေးဖိပြီးတော့ဒီပတ်လေးဆွဲလာလိုက်ဘာမှလက်ချောင်းမကြည့်နေနဲ့ဘယ်အောင်မှပြန်ဘာပဲဖြစ်ဖြစ်နေကိုဆွဲရမယ်အတိုင်းတာတိုင်းကိုကဘာလို့မလဲလိုက်ပြီးဆွဲမှာတစ်ချက်တော့မယ် keyboard order လေးဖိမယ်ပြီးတော့ဒါလေးကိုတို့ဒီမှာဒီလိုမျိုးလေးအကွေးလေးသွားမယ်တို့ဒီမှာ fail တို့ပိတ်ထားလိုက်ကွာ message show လို့ fail ပိတ်ထားမယ်ဒီမှာ stone နဲ့ပိတ်ထားတယ်ဒီကောက်ကြောင်းနဲ့တို့လိုက်ဆွဲမှာဘောနော်ချက်ထောက်မယ် sorry နော် keyboard ကနူဇာကိုနှိမ့်မယ်ဒါလေးပြန်ထောက်မယ်ထောက်ပြီးတော့တို့မှာဒါလေးချက်ထောက်ထောက်ပြီး keyboard က order လေးဖိမယ်ဖိပြီးတော့ဒီအကွေးလေးတိုင်းလေးဒီလိုမျိုးလေးကိုွေးပေးလိုက်မယ်အဲဒါလေးကိုနည်းနည်းတင်နိုင်မယ်တော့ပြောလို့ရှိရင်အဲလိုမျိုးတင်နိုင်မယ်အကွေးလေးဖြောက်အောင်ဒီလိုမျိုးနည်းပြန်ကိုွေးမယ်သူ့ရဲ့ကောက်ကြောင်းနဲ့တို့ကဘာလို့မလဲကားရဲ့ကောက်ကြောင်းနဲ့တို့ကဘာလို့မလဲလိုက်ဆွဲပြပြရမယ်နော်စိတ်ရှိရမယ်နော်သူတစ်ချက်ထောက်တယ်ဆရာဒီမှာဒီဒီအလေပွိုက်လေးတို့ကိုွေးလို့ရအောင်ဘယ်လိုလုပ်လဲဆိုရင်ဒီမှာဆိုဆရာဒီမှာဒီနေရာလေးကိုဆရာဒီမှာဒီကိုဒီနေရာလေးောက်လေးကိုတစ်ချက်ထောက်တယ် keyboard က order ကိုဖိလိုက်တယ်ဒီလိုမျိုးထောက်ပြီးလိုမျိုးကိုွေးရတယ်အဲ့လိုအကွေးလေးယူတယ်နောက်ပြီးဒီမှာအတန်းထားတယ်နောက်တစ်ခုအနေနဲ့ဒီမှာဒါလေးတို့ဒဲ့သွားမယ်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်တယ် keyboard က order လေးဖိပြီးတော့ဒါလေးနည်းနည်းလေးကိုွေးပေးလိုက်သူကားပုံတံတန်းလေးတူအောင်တို့ကဘာလို့မလဲဆွဲမယ်နော်နောက်ပြီးဒီနားလေးတစ်ချက်ထောက်မယ်နောက်ပြီးဒါဒီတန်းတန်းလေးသွားမယ်နောက်ပြီးဒီမှာအကွေးလေးသွားမယ် keyboard ကလည်းသူတစ်ချက်ထောက်မယ် keyboard order ကိုဖိပြီးတော့ဒါလေးကိုဒီနားလေးကိုဒီလိုလေးကိုွေးပေးလိုက်မယ်အဲသူကားရဲ့ပုံတံလေးတိုင်းသူဆွဲမှာနော်နောက်ပြီးဒီနားတစ်ချက်ထောက်မယ်ကီးဘောဒ်နဲ့ order ကိုဖိလိုက်မယ်ဖိပြီးတော့ဒီနားလေးမှာဒီလိုမျိုးလေးကိုွေးပေးလိုက်မယ်အဲလုံးလေးကိုွေးပေးလိုက်မယ် okay အပီစပီဘာလေးဖိပြီးတော့လက်လေးလိုမျိုးအောက်ဆွဲချပါနောက်တစ်ခုအနေနဲ့ဆက်ပြီးမှဒီနားတန်းတန်းမှာတစ်ချက်ထောက်တယ်ကီးဘောဒ်က order လေးဖိပြီးတော့ဒီနားလေးကိုတစ်ချက်ထောက်ပေးလိုက်ထောက်ပြီးဒီနားလေးကိုဒီလိုမျိုးလေးကိုွေးလေးခုံလေးလုပ်ပေးလိုက်တယ်ဒါသူ့ရဲ့ကောက်ကြောင်းနဲ့ဆက်လို့သွားမှာနော်စပီဘာလေးဖိပြီးတော့ဒီပလေးဆွဲလာမယ်ဒီနားလေးမှာတစ်ချက်ထောက်မယ်ကီးဘောဒ်က order လေးဖိတာပါတစ်ချက်ထောက်လိုက်ပြီးဒီနားလေးမှာဒီလိုကိုွေးလေးကိုွေးပေးလိုက်မယ်အဲ okay စပီဘာလေးကိုဖိပြီးတော့ဒီမျိုးဆင်းမယ်နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်။နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်။ဒါသူ့ရဲ့ကောက်ကြောင်းတိုင်းလာရနော်။နောက်ပြီးဒီနားလေးမှာတစ်ချက်ထောက်မယ်။ keyboard က order လေးကိုဖိလိုက်ပါ။နောက်ပြီးဒီလိုမျိုးလေးကိုွေးပေးလိုက်မယ်။အဲနောက်ပြီးဒါလေးစပီဘာလေးဖိပြီးသူဆွတ်တင်မယ်။နောက်ဒီနားလေးချက်ထောက်မယ်။နောက် keyboard က order လေးဖိပြီးတော့ဒီနားလေးကိုနည်းနည်းကိုွေးပေးလိုက်မယ်။နောက်ပြီးဒီမှာဒီနားတန်းတန်းလောက်မှာသူတို့လက်ထဲမဆက်တော့ဘူးနော်ဒီနားမှာတစ်ချက်ထောက်အောင်မယ်နော်တစ်ချက် keyboard order လေးဖိပြီးတော့ဆရာတို့မှာဒါလေးကိုကိုွေးပေးလိုက်တယ်ကိုွေးပြီးတော့မနောက်မှာဒါလေးကိုတဲဆက်လိုက်တယ်ဆက်ပြီးတော့ဒီနားလေးမှာနည်းနည်းလေးလူတော့အဲအဲ့လိုမျိုးလေးအဲ okay အဲ့ဆိုဆရာတို့ဒီမှာဒီ body ကြီးရပါပြီ body ရပါရင် body ရပါပြီဆိုလို့ရှိရင်ဆရာတို့ဒီမှာ body ကိုဒီမှာဒီနားလေးတစ်ချက်သွားဒီနားလေးသွားမယ်သွားပြီးဒီနားလေးဒီ contact ကိုသွားမယ်ကွန်တက်သွားပြီးဆရာဒီမှာဒီ shape ကိုဆရာတို့ကတစ်ချက်တော့ပြီး keyboard ကအန်နာလေးခေါ်လိုက်ဒီမှာနေရေးမယ် body body လို့ရေးလိုက်မယ် shape ကိုတစ်ချက်တော့ပြီးဆရာအန်နာခေါ်လိုက်တယ် body လို့ရေးလိုက်ရယ်နော် okay နော်အဲ့ဆိုနားလဲမယ်နော်အဲ့ဒီမှာဆရာဒီမှာဆို body ရိုက် body ကိုဆရာဒီမှာ face မှာဆရာတို့က color ချိန်လိုက်မယ်ဘာရအောင်မလဲဆိုအနီအောင်လေးပေါ့အဲအနီအောင်လေးအနီအောင်လေးရတယ်အမင်းအောင်လေးရတယ်မဟုတ်လားဒါပဲအနီအောင်ပဲပေးလိုက်ပါအနီအောင်လေးပေးလိုက်မယ်ဆရာ okay အနီအောင်ပေးလိုက်ပြီးတော့ဆရာတို့မှာသူ fit လေးနဲ့ကြည့်လိုက်
โอเคไอ้สุกาบอดี้เหมี่ยวเอาล่ะยาวบินเนาะยาวบิสุยตู่เซลล์เนี่ยลงนี่คณะเป็ดท่าละเป็ดพี่แล้วบาดีมาบาซวยอ่ะมันคือดีแท้อ่ะดีดีหาเลยดูไล่พี่แล้วซวยไปยาတော့มั้ยโอเคอ่ะสุยตู่เซลล์มาอีซงเตียาโอเปลี่ยนยุยยุยพี่แล้วสปีบาลีอูพี่พี่แล้วลงๆลงพี่แล้วเซลล์มาแท้ซวยออกมั้ยဒီမှာတစ်ထောက်မယ်ဟာပြီးဒီဒီလေးရပုံမှာပဲဆွဲမှာနော်ဒီဒီရှိတ်လေးရပုံမှာပဲတို့อ่ะဒီရလေးဆွဲမှာနော်တစ်ချက်ထောက်မယ်စပီပါလေးဖြည့်ပြီးတော့တခြားတို့လေးရအစ်မခေါ်ဘူးနော်ဒီကောင်ဒီရှိတ်လေးရတနက်မှာပဲတို့อ่ะဘာလို့မယ်ဆွဲမယ်โอเคအဲ့ဒီမှာဆိုရင်ဒီမှာဆိုရင်ဘာဖြစ်သွားမှာဆိုရင်မနောက်တစ်ခုရသွားပြီနောက်တစ်ခုရပြီနောက်တစ်ခုတော့မနောက်တစ်ခုထပ်ဆွဲမယ်ဒီနားလေးမှာဒီလိုမျိုးလေးထပ်ပြီးတော့လို့ keyboard order လေးဖြည့်ပြီးတော့ဒီလိုမျိုးလေးခုံလိုက်တယ်နောက်ပြရလို့ရှိဆဲလုံးမှာဒီတန်းတန်းလေးမှာထားပြီးတော့ဒီလိုမျိုးလေးလုပ်ပြတယ်အဲဒီလိုလေးမှာဒီလိုမျိုးလေးလုပ်လိုက်တယ်โอเคဒါသူ့ရဲ့ကောက်ကြောင်နိုင်အောင်သူ့ကဘာလိုက်ပြီးတော့ဆွဲပေးတာနော်โอเคနောက်ပြီးတော့ဒီနားလေးမှာဆွဲတယ်ဒီနားလေးတစ်ချက်ထားအောင်မယ်နောက်ပြီးဒီလွတ်တဲ့နေရာလေးတစ်ချက်ထားအောင်မယ်နောက်မှသူ့ပြန်ပြင်ပါနော် order လေးဖိလိုက်တယ်နောက်ပြီးဒါလေးလို့အခုံလေးခုံလိုက်တယ်နောက်ပြီးတော့မှသူ့ဒီလိုမျိုးလေးလာပြီးတော့ပြင်ပြီးလိုက်တယ်အဲဒီလိုမျိုးလေးလုပ်လိုက်တယ်သူ့ဒီအတန်းတန်းကတော့တမထောင်လိုက်ဒီလွတ်နေရာတစ်ချက်ထားအောင်တယ်နောက်ပြီးတော့မှသူ့ဒီနေရာလေးလိုလေးရွှေ့လိုက်တယ်နောက်ပြီးဒီနာလေးတစ်ချက်ထောက်တယ်နောက်ပြီးဒီနာလေးတစ်ချက်ထောက်လိုက်တယ်โอเคအဲ့ဆိုရပါပြီโอเคအဲ့ဆိုပြီးသွားရင်နောက်ရှင်းမှတစ်ခုကြံသေးတယ်အဲ့ဒီနာလေးတစ်ချက်ထောက်တယ်ဒီလွတ်တဲ့နာလေးတစ်ချက်ထောက်တယ်ထောက်ပြီးတော့မှသူ့ဒီလိုမျိုးလေးလာပြီးတော့နောက်လာမှဒီလိုမျိုးလေးလာကုန်းတယ်နောက်ပြီးဒီလွတ်တဲ့နာလေးချက်ထောက်တယ်နောက်ထောက်ပြီးတော့မှဒီလိုမျိုးလေးလာစုတယ်နောက်ပြီးသူ့ order လေးဖိပြီးတော့ဒါတစ်ချက်ထောက်တယ်ဒီလိုမျိုးလေးခုံပြီးလိုက်တယ်နောက်ပြီးသူ့ဒီနေရာပြန်ချမယ်အဲ့လိုနေရာတစ်ချတယ်ချပြီးတော့မှဒီနာလေးချက်ထောက်မယ်နောက်ပြီးဒီနာမှတစ်ချက်ထောက်မယ်โอเคအဲ့ဆိုတို့ဘာရပါပြီဆိုရင်ဒီဖမှန်နေမရတော့အဲ့တို့ဒီမှာဆိုရင်သူ့တို့ဘာလို့ရေးမယ်ဆိုရင်အားလုံးကြည့်မယ်ဒီမှာဒါပေါ်လီပြီးတော့ဒီအားလေးတစ်ချက်ထောက်တယ်အန်နာခေါက်လိုက်ဒီမှာဘာဘာဝမ်မေတာလို့ရေးတယ်ကွာ M I R R O R မေတာဝမ်အန်နာခေါက်မယ်စပီးခေါက်မယ် M I R R O R မေတာ2သူ့တစ်ချက်ထောက်တယ်အန်နာခေါက်တယ် M I R R O R မေတာ3သူ့တစ်ချက်ထောက်တယ်အနာခေါက်တဲ့ MIRO ဝမေတာ4အဲ့ဒီလိုမျိုးလေးဖြစ်ဆရာတို့တွေဒီမှာလုပ်တယ်ဘယ်မှာလုပ်လဲဆိုဒီဒီ layer ပေါ်မှာပဲဆရာတို့လုပ်တယ်နော်ဒီ layer ပေါ်မှာပဲဒီ layer တစ်ခုတည်းမှာပဲဒူကာတစ်ခုတော့ဒူဆွဲမှာနော် layer တင်းမလို့နော်အဲ့ဒါကိုဒီ layer တို့ name ပြောင်းလိုက်ကွာအနာခေါက်လိုက် CAR ကာ body ကာ BODY body လို့ရေးလိုက်ပေါ့ရပြီ okay နော်အဲ့ဆိုတို့ဒီမှာဒါရေးဆိုရင်အဲ့ဒီမှာဆရာတို့မှသူ့မျိုးလုံးဖွင့်လိုက်ဖွင့်လိုက်ဒီတို့ဒီမှာဒီဘားလေးတို့တို့ကအယောင်လေးပြောင်းအောင်ပဲเนาะဒီမေတာဆိုတဲ့ဟာလေးတို့အယောင်ပြောင်းတစ်ချက်ထောက်မယ်ထောက်ပြီးဒီမှာမေတာ1ကိုတစ်ချက်ထောက်ပြီးဆက်တော့မှာကာလာလေးပြောင်းမယ်သူ့ဘာကာလာပြောင်းမယ်ဆိုတော့ကတော့သူ့ရဲ့ပုံစံတိုင်းလေးပဲတို့ဒီမှာအဖြူရောမလို့ကိုကြိုက်တဲ့ကာလာရောဒီမှာဆိုရင်ဆရာဒီမှာဒီကာလာရောပြောင်းပြီးဒီဟာလေး copy ကူးလိုက် select ပြီး copy ယူ keyboard control c ကိုနှိပ် okay ကိုပေးပေးပြီးနောက်ပြီးမေတာ2တစ်ချက်ထောက်ထောက်ပြီးဒီနေရာမှာတစ်ချက်ထောက်ပြီးတော့ကာလာချိန်ပြီးလိုက်ရမယ်ဒီနားလေးမ select ပေး keyboard control ရဲ့ V ရဲ့နှိပ် okay ဖြစ်သွားပြီနောက်တစ်ခုမေတာ3ကိုထောက်မယ်ဒီနားလေးကိုထောက်မယ်ထောက်ပြီးဒီတို့မှာဒီနား select ပြီး keyboard control ရဲ့ view ရဲ့နှိပ် okay ပေးနောက်တစ်ခုမှာ mela 4တစ်ချက်ထောက်တယ်ဒီမှာ color ပြောင်းမယ်ဒီနားလေးကို select ပြီး keyboard control ရဲ့ view ရဲ့နှိပ် okay ပေး okay အဲ့ဆိုဒီတို့မှာ car body မရပါဘူးလားရပါပြီเนาะဒါပေမဲ့ဆရာတို့ကဘာကြံသေးလဲဆိုရင်ဒီမှာသူမျက်လုံးခဏပိတ်ထားလိုက်ပိတ်ဒီမှာဒီဘောင်ကြံသေးတဲ့ဒီဘောင်လေးတို့ထည့်ရအောင်မယ်ထည့်ဖို့အတွက်ကြောင့်ဒီမှာဆိုလို့ရှိရင်သူ့ကိုတစ်ချက်ထောက်ပြီးတော့ဒီမှာဆရာတို့တွေအဲ့ဒီမျိုးဆွဲချက်ထားလိုက်မယ်ဆွဲပြီးတော့ဒီနားနေပြီးတော့ဘောင်လုံးမယ်တစ်ချက်ထောက်မယ်ဒီနားလေးတစ်ချက်ထောက်မယ်နောက်ပြီးလွတ်တဲ့နေရာလေးသူ့ကို order ဖိပြီးဒီလိုလိုလိုပြီးလိုမျိုးကွေးပြလိုက်ကွေးပြီးတော့မှသူ့ဒီနားလေးတဲရွှေ့လာလိုက်လေရွှေ့ပြလိုက်အဲ့နဒီဒီရွှေ့လာလိုက်ဒီကောင်တော့မှဆက်မယ်နောက်ပြီးဒီလွတ်တဲ့နေရာလေးချက်ထောက်မယ်နောက်ပြီးဒီနားလေးချက်ထောက်မယ် keyboard က order လေးဖိပြီးတော့ဒီလိုချက်ထောက်ပြီးတော့ဒီလိုလိုနဲ့ကွေးပြလိုက်အဲ့ကွေးပြီးတော့မှသူ့ဒီနားလေးလက်ရွှေ့မယ်နောက်ပြီးဒီနားလေးလိုလေးရွှေ့မယ်ရွှေ့ပြီးတော့မှဒီမှာလက်စုံမယ်so you keep up kunuza ne me abi dia le chat taw pi lo de ma la pi lo so me so mi do ma da lin do wa ba lo me so kuna dia le di na le swe cha lai eh le swe lai da do sia lo de ma ho lowa that thing ngan sa khan ma design ni ma so le di dai ni be no okay a la so yin do do lo la le ha le o tu ba lo me so yin do de ma ho wa lo o me tu do wa a yang piao me tu twa me dia le do wa de ma ana khaw lai me ba wan ba wan lo yi lai yi pi lo di ba wan do wa ba yang piao me so yin do nya lo phwin ji lai kwa ဖွင့်ရလိုက်ကြဒီလိုမျိုးရောင်ဖြစ်တယ်အဲသူ့တို့ကဘာရောင်ပြောအမေးရောင်ပြောမှာကွာအမေးရောင်ကောက်ပြောင်းထားပြီလေအမေးရောင်မို့လဲပန်းရောင်လားကျက်သွေးရောင်လားအမေးရောင်ပဲကောက်ပါတဲ့အဲဒီဘောကျက်သွေးရောင်နက်နက်လေးအဲဒီရောင်လေးပြောင်းထားပြီလေအမေးရောင်ပဲပြောင်းထားပြီလေပါနော်โอเคအမေးရောင်ပြောင်းထားပြီလိုက်ပြီအဲ့ဆိုရပြီအဲ့ဆိုသူ့ကတည်သက်မှုရှိမရှိကိုကြည့်မယ်တို့တော့မှ200လောက်ချဲ့ပြီးကြည့်မယ်စပီပါလေးခွေရကြည့်လိုက်
မတည်တော့ဒလာအမတည်တဲ့သူတခြားတော့ပြတို့ပါတော့နေရာရွှေ့ရတည်တဲ့လေးပြအောင်အဲ့ရလို့နေရာရွှေ့ရမယ်โอเคတည်တော့ပါတာနော်ဘာဖြစ်ဒီနာလေးရှေ့ကြည့်မယ်ရှေ့မှာလည်းလူတွေတည်ရဆိုသူ့နည်းနည်းလို့ပြသူ့တမသူ့နည်းနည်းလေးနည်းနည်းလေးဒါလေးရှော့လူကโอเคကြည့်ကြမယ်โอเคတည်တော့ပါတာ RB certificate လေးကိုလုပ်ပြီးတော့တည်လိုက်ပြီโอเคအဲ့ဆိုရင်ကားပေါ်ကြီးတို့မရပါဘူးလားမကြည့်လိုက်မယ်နော်အော်မျက်လုံးမိတ်ထားလိုက်အဲကားပေါ်ရည်ကြီးမရပါလားကားပေါ်ရည်ရပဲတို့တို့မှာဘာကြံသေးလဲဆိုကြည့်ယုံမယ်တို့တို့မှာမျက်လုံးဖွင့်မယ်တို့တို့မှာဒါလေးကိုခဏအမျက်စိဖိတ်တာဒါမှမှန်ကြံသေးတယ်ဒီရှေ့ကမီးတွေကြံသေးအဲ့တော့ဆိုရင်တို့တို့မှာ 100% လေးရွေတာရွေတာပြီးတော့တို့မှာမှန်ကိုဆွဲမယ်မှန်ကိုဆွဲပြီးတော့ကြတော့မှာဘော်ဒီကိုတစ်ချက်ထားအောင်မယ်ကားပေါ်ရည်လေယာဉ်တစ်ချက်ထားပြီးတော့တို့တို့မှာပန်တူလေးနဲ့သူ့လိုက်ပြီးတော့ဆွဲမယ်200လောက်လုတ်ထားလိုက်ကွာ100သေးတယ်200လောက်လုတ်ထားပြီးသူ့ဒီကတစ်ချက်ထားအောင်မယ်ထောက်ပြီးတို့ဒီမှာဒီနားလေးတစ်ချက်ထားအောင်လေကီးဘောအော်ဒါလေးကိုဖိလိုက်ဒီလိုမျိုးပွိုက်ပေါ်သွားအဲ့တော့မှာသူခုံးလိုက်တယ်အပီဒီနားလေးချက်တော့မယ်ကီးဘောအော်ဒါလေးဖိပြီးတော့ဒီနားလေးမှာအခုံလေးပေါ်လာပြီ။ Okay ဒီနားလေးချက်တော့မယ်။အဲဒီနားလေးချက်တော့လိုက်ကွာကီးဘောကအော်ဒါလေးဖိပြီးတန်းထွက်ပြီးဒီမှာအခုံပေါ်သွားပြီ။ဆရာမြန်ပြောမှရမှာမို့နော်။ဒါလေးအမြန်ပြောမှရမှာမို့ဒါလေးကဘာဖြစ်လို့လဲဆိုတော့ဒီပြုလို့နေလေးကနေကြာလို့နော်။နောက်ဒီဇိုင်းတွေအများကြီးရှိသေးတယ်နော်။ဒါလေးကနေနေကြာလို့မဆရာအမြန်မြန်လေးတော့ပြောရမယ်နော်။တခြားလေးလက်လျှောက်ကြည့်နော်။တစ်ချက်တော့မယ်ကီးဘောကအော်ဒါလေးဖိမယ်လူမျိုးလေးခုံပြီးလိုက်တယ်။အဲဒီနားမလဲစုံမှိုက်တယ်Okay အဲ့ဆိုမရတော့ရရသူ့ဆရာတို့ကမကလာတော့အနဲ့ရောက်မသူမျိုးလုံးဖွင့်ကြည့်လိုက်မယ် Okay သူကပါစေပါလေဆိုရင်မှန်လဲမရပါဘူးလားမှန်သေးလိုက်မှာဖိလေးထွားပြီးကြည့်လိုက်မယ် Okay အဲ့ဆိုကားမှန်လဲရပါပြီ Okay ကားဘတ်မှန်လဲရပါနောက်တစ်ခုပါကျင်ဒီနားမှာမျက်လုံးပြတ်မိလိုက်ဒီနားမှာအကွေးလေးတွေကြံသေးတယ်ဒီအကွေးလေးတွေကြားတို့ဘလို့ကွေးမယ်ဆိုရင်တစ်ချက်ထောက်မယ်ထောက်ပြီးတော့တို့မှာကွေးဖို့အတွက်ကြောင့်မလို့ဒီမှာဒီ2 reading ရဲ့2မှာတို့ပါယူမယ်ဆိုလို့ရှိရင်တို့ဒီမှာelibus 2ယူလိုက်မယ်ကွာ elibus 2ယူလို့ဒီမှာဒီလိုမျိုးလေးပေးကွေးလိုက်မယ်ကွေးတာပေါ်မျက်လုံးဖွင့်လိုက်မှသူကကွေးတာပေါ်မှာနော် okay keyboard control ဆက်ပြန်နှိပ်လိုက်အောင်ဒီမှာ 100% ယူထားပေးလိုက်အောင်နောက်ပြီးမျက်လုံးဖွင့်ထားလိုက်မယ်ဖွင့်ပြီးတော့မှဒိုဒီမှာဆိုရင်အဲဒီမှာဆိုရင်သူ့ကိုသူ့တစ်ချက်တော့ပြန်ဖြတ်လိုက်အောင်ကွာပြန်ဖြတ်ဒိုဒီမှာဘယ်တုံးယူမယ်ဆိုရင်ဒီ round new reject 2ယူပြီးတော့ဒီလိုမျိုးလေးလောက်လောက်လိုမျိုးလုံလိုက်မယ်အဲဒါဆိုပိုလှသွားမလှတော့လှရနော်နောက်တစ်ခုဒီနားလေးမှာဒီလိုမျိုးလေးပြန်ဆွဲပြီးလိုက်အဲလိုလေးဆွဲလိုက် round တွေ2က good တယ် okay ဒီပေါ်မှာ okay လိုမျိုးရအဲသူ fit လေးလုပ်ပြီးတော့ကြည်ကြည့်လိုက်မယ် okay အဲဆိုကားမရဘူးလားကားရဲ့ဘက်မှန်ကိုင်လက်ကိုင်ပါလေအကုန်လုံးမပြီးွားဘူးလားပြီးွားရယ်နော် okay အားလုံးတေချာလက်လျှောက်ကြည့်နော်တေသက်လေးပြောနော်နောက်တစ်ခုဒီမှာတို့ဗာကြံသေးရယ်ဆိုရင်ကားဘိန်းကြံသေးတယ်ဘိန်းရောမီးရောကြံသေးတယ်မျက်လုံးမိတ်ကြည့်လိုက်ပါဦးမီးကြံသေးတယ်ဟာမီးကိုတို့ဆွဲရမီးကိုဆွဲပြီးတော့ကြမလို့ဒီမှာသူ့တစ်ချက်ထောက်မယ်တို့ဒီမှာတရားရွေးထားပြလိုက်အောင်ရွေးပြီးတော့မှတို့ဒီမှာမီးဆွဲမယ်တစ်ချက်ထောက်ပြီးတော့ဒီမှာပန်တူလေးနဲ့ဆွဲမယ်ဒီနားကနေပြီးတော့တစ်ချက်ထောက်မယ်ဒီနားလေးမှထောက်မယ်ကီးဘောဒ်ကအော်ဒါလေးပြီးပြီးတော့ဒါလေးနည်းနည်းလေးခုံးပေးလိုက်မယ်နောက်ပြီးွားရင်ဒီနားလေးကိုတစ်ချက်ထောက်မယ်ကီးဘောဒ်အော်ဒါလေးပြီးလိုက်မယ်ပြီးပြီးတော့ဒီဒီမှာဒီလေးခုံးပေးလိုက်မယ်နောက်ပြီးရင်ဒီနားလေးမှအပီးရင်သူဒီနားလေးတစ်ချက်ထောက်အောင်မယ်ကီးဘောဒ်အော်ဒါလေးဖိပြီးတော့ဒီလိုမျိုးလေးခုံပြီးလိုက်မယ်ခုံပြီးလက်စုံလိုက်တယ်စုံပြီးတော့မှသာရင်သူဒီနေရာပြန်ချမယ်သူလေးချပြီးသူ့တို့ကလာဘာရောင်ပြောမယ်ဆိုရင်ကိုမအဝါရောင်လေးပေါ့အဲကာမီဝါရောင်လေးအဲ okay အဲ့ဒါဆိုရင်မရဘူးလားရပါပြီနော်နောက်တစ်ခုဒီမှာနောက်စပီဘာလေးဖိပြီးတော့ဒီမှာမျက်လုံးမိတ်တာတော့သူ့တို့မပေါ်သေးဘူးနော်ဒီမှာတစ်ချက်ထောက်အောင်မယ်အနာခေါ်ပြီး fire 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 လို့ရေးပြလိုက်ပါ fire 1အဲokay နောက်တစ်ခုတို့ဒီမှာတစ်ချက်တော့ဒီတို့ဒီဓာတ်လေးတစ်ချက်ဆက်ပြင်အောင်မယ်သူ့တို့မျက်လုံးဖွင့်မှပုံမှာเนาะမျက်လုံးတော့ဆရာပိတ်ထားတယ်เนาะဘာကြောင့်လဲဆိုကားကိုတို့ဒီပုံမှာဆွဲမှာမို့လို့เนาะတစ်ချက်ထားအောင်မယ်ကီးဘောဒ်ကနေပြီးတော့ order လေးဖိပြီးတော့ဒီလိုမျိုးလေးကွေးလိုက်တယ် okay နောက်တစ်ခုဒီနားလေးမှာတန်းတန်းထားအောင်မယ်ကီးဘောဒ် order လေးဖိပြီးတော့ဒီလိုမျိုးလေး